်ကိုက်နေသောခေါင်းကိုလက်ဖြစ်ဖိရင်မျက်စိကိုအာယူကဖွင့်ကြည့်လိုက်သည့်အခါနနက်ခင်နေအောင်ကကျွန်ုပ်ကိုဖျားကြနေချေပြီအာနေတော့အတော်နှင့်မီပဲလက်မနိုင်ကိုကြည့်လိုက်တော့မနက်ကိုးနိုင်ပြန်ထိုးနေချေပြီခေါင်းကတဆစ်ဆစ်ကိုက်နေသည်မို့အသာပြန်မှိန်နေရင်ညကလူမမသိအောင်ဖြစ်ခဲ့ရသည်ကိုတွေ့ရင်ရှက်ရွံ့နေမိတော့ဤညဟာဘာတွေဖြစ်ကုန်ပြီလဲကိုမသိတော့ဘူးထို့စဉ်ဟင်ဘသူငုံနေပါလဲတရှုပ်ရှုပ်ကျင့်ငုံတောင်ကိုကြားလိုက်ရသည်ပဲကျွန်ုပ်လည်းဖြက်ကနေထားတိုင်းယူကြည့်လိုက်တော့ကျွန်ုပ်ချိန်ရင်မနီးမဝေးတွင်ကြိတ်ကြုံနေထိုင်ရင်ငိုရှိုက်နေသည်ကမမြနဲ့ဟင်မမြနဲ့မမြနဲ့အမေကြီးမြတ်ဆုံးတော့လားဖဟဲ့မမြနဲ့ဘာဖြစ်လို့လဲဟင်ဘာဖြစ်လို့လဲကြောက်ကိုပြောပါအောင်အင်းရှင်မမြနဲ့ကဘလို့မှမဖြေရှက်ရွေတာငုံနေချေရဲ့ဧည့်သည်ဖြစ်သူကျွန်ုပ်ဖို့မှအနေရခတ်နေတော်ဤဒုက္ခပဲဘာဖြစ်မှလည်းမသိအောင်စီကလည်းဘဲသွားမှလည်းမသိကျွန်ုပ်အကျက်ရိုက်နေစဉ်အိမ်ဘော်ကိုတက်လာသောအောင်စီကကိုတွေ့လိုက်ရသဖြင့်ဝမ်းသာအားရဖြစ်သွားပြီဟာကိုအောင်စီကလာစမ်းပါဦးမမြနဲ့ရဲ့ငုံနေလိုက်တာမေးလို့ကိုမရဘူးလှုပ်စမ်းပါဦးဗျအောင်စီရကကျွန်ုပ်ကိုမကြည့်ပဲခေါင်းရင်းတွေဝင်ထိုင်လိုက်ဤပြီးတော့တက်ပြင်းကိုမှုတ်ထုတ်လိုက်ရင်သူငိုနေတာခမားကြောက်ပဲဗျာကျွန်ုပ်ကြောက်ဟုတ်လားဘာဖြစ်လို့လဲဗျညကအမူးလွန်ပြီးတောင်းကြမိလို့လားကဲမြနဲ့နင်တခြားကိုသွားနေလိုက်အောင်ငါပဲရှင်းပြလိုက်တော့မယ်ဟုတ်ဟုတ်အင်းခမားကိုအပြည့်ရလို့လဲပြောလို့ကတော့ခက်တယ်ဗျခမားကလည်းညကတရက်လွန်မူးနေတာဆိုတော့ကောင်စီကကျုပ်ကိုရှင်းရှင်းပြောစမ်းပါကျုပ်ညကမူးတော့ဘာဖြစ်လဲဘာဖြစ်ရမှာလဲညကခမရအမူးလုံးပြီးအိပ်ပျော်သွားတော့မြန်းနေတော့အိမ်မှာပဲကျုပ်တိတ်ထားခဲ့တယ်မနက်ခုနှစ်နိုင်ထိုးတော့ကားကြီးဆင်းအောင်ခမရကိုလက်ခေါ်တော့ဘာဖြစ်လဲအဲ့ဒီတော့ပြောစမ်းပါမြန်းနေငုံနေတာတွေ့လို့ချော့မိကြည့်တော့ညကတရင်တို့မှာခမရကရေတောင်းတဲ့အဲ့ဒါနဲ့မြန်းနေကရေခတ်ပြီးလက်ပေးတာကိုခမရကမြန်းနေကိုဟင်အောင်စီကပြောလို့ဒီစကားအိပ်ပေကိုကျွန်ုပ်ရိပ်မိလိုက်ချီပြီးမို့မယုံနိုင်စွာဖြင့်ကျွန်ုပ်တူယူတွေ့တဲ့ညင်းဆုံးပြီးတော့ဒီမဟုတ်ဘူးမဟုတ်ဘူးကြောက်ကဒီလိုလူစားမဟုတ်ဘူးခမားတကယ်မသိတာလားမသိဟန်ဆောင်နေတာလားဆိုတာကတော့ခမားကိုခမားအသိဆုံးနေမှာပေါ့လေညကခမားဟာလူမမသိအောင်မူးနေတဲ့လူဘာဖြစ်ဖြစ်လေညနဲ့ဟာအပြိုလေးတရားအောင်ပြသူ့ရဲ့ဂုံသိက်ကအထိကျခံပြီးတော့မဟုတ်ဘဲနဲ့ပြောပါမလားခမားစဉ်းစားလေညနဲ့ကပြောတယ်သူရုံးကံပြီးတောင်းမှန်ပါသေးတယ်တဲ့ဒါပေမဲ့ဘလူးသဘတ်လိုဖြစ်နေတဲ့ခမားကတော်ပါတော့ဗျာတော်ပါတော့ဒါတွေကတကယ်ပဲလားဟင်တကယ်ပဲဖြစ်ခဲ့တာလားကိုအောင်စရာဟုတ်တယ်တကယ်ပဲဖြစ်ခဲ့တဲ့ကိစ္စပါဥတော်ပြီဥကောင်းကိုမိုးချိုးအချက်တစ်ထောင်ပစ်ချလိုက်တယ်လို့အသိနှလုံးကိုဆုံနယ်ချိန်မွှားလိုက်တယ်လို့ပါတယ်အမူးလွန်ခဲ့နေပြီမို့ညကအဖြစ်တို့ကဘလို့မှစဉ်းစားရမရတော့မြတ်စွာဘုရားကဲတော်မူပါကဲပါလေခမားမှတ်မိတာမမှတ်မိတာအပတာအခုဒီကိစ္စကိုဘယ်လိုရှင်းမလဲဒါအလိုမတူမှုနော်ကျုပ်အကြောင်းခမားသိပါတယ်ကိုအောင်စရရေကျုပ်ကဒီလိုလူစားမဟုတ်ရပါဘူးဗျာကဲခမားဒီလောက်ဒီမယုံနိုင်သေးရင်လည်းတတ်ပြမယ်ခမားခေါင်းကိုကြည့်လိုက်စမ်းကျွန်ုပ်လည်းခေါင်းပေါ်တို့ဂမန်ကရန်လှမ်းကြည့်လိုက်ရင်ခေါင်းပေါ်တွင်ကကြွေပြက်နေရှာကြတော့စပယ်ပန်းမွင့်လေးများအဲ့ဒီစပယ်ပန်းကုတ်ဟာမနေ့ညကမျက်နှာပန်ထားတယ်ဆိုတော့ကိုတော့ခမားမငင်းနိုင်ဘူးထင်တယ်ဟုတ်ရဲ့လားဥတို့ပြီးသွားပြီကျွန်ုပ်ကခေါင်းငိုက်ဆိုင်ကြသွားရှာတော့ဤဟုတ်ပါသည်မမျက်နှာကောင်းဝဲအစ္စပယ်ပန်းကုတ်ကိုကျွန်ုပ်မနေ့ညကတွေ့ခဲ့ရသည်မဟုတ်လားသွားပြီတသက်လုံးစောက်ရှောက်လာခဲ့တဲ့သိက္ခာတွေကိုကျင့်တရားတွေကျုပ်ဘာလို့ရမလဲကိုအောင်စရာရင်ဘာလို့ရမလဲဟုတ်လားခမားတော်တော်တရားကြဖို့ကောင်းတယ်လို့ပါလားမင်းကလေးတယောက်ကိုနင့်နအောင်လှုပ်တုံကလှုပ်ထားပြီးခုမှဘာလို့ရမလဲလို့ခမားပါဇက်ကထွက်ရတယ်ဗျာခမားအတော်ယုံမာတဲ့သူပဲအာဒီလိုသဘောမဟုတ်ရပါဘူးဗျာကျုပ်ထူပူပြီးတော့ဘာတွေလှုပ်လို့လှုပ်ရမလဲမစင်းစားတတ်တော့လို့ပါကိုအောင်စရာရေကျုပ်တောင်းမှန်ပါတယ်ဗျာကျုပ်ကိုအကြံလေးပါလေးပေးပါဦးဝိုးဘာခက်လဲဗျာခမားမိမောက်ကို꽈ပြီးတော့မျက်နှာကိုလက်ထက်ယူလိုက်ပေါ့အာမသိမြင်တာဒီကြောင်ပြီးသွားလို့ကတော့ကွာခွင့်ရမှာကနောက်ကျုပ်အတူပါချရမှာကအရင်ဖြစ်သွားလိမ့်မယ်ကျုပ်မိမကြောင်လဲခမားသိရသားနေဗျာ
ခတ်တယ်ဗျာမျက်နှာကဟိုတိုင်ဒီတိုင်ဆိုရင်အကျဲအကျဲနဲ့မငိမ့်ဘွယ်ဖြစ်တော့မှာပဲစဉ်းစားပါအောင်ကိုအောင်ဇေယျရေခမားပြည်လဲမဲ့နီလေးများလောက်ပါအောင်ဗျာဒီလိုလောက်ဗျာပြောစမ်းပါဗျာခမားကမျက်နှာကိုလက်ထပ်ယူမဲ့အကြောင်းလောလောဆယ်မဖြစ်နိုင်သေးကြောင်းဖြောင်းပြကြည့်ရမှာပဲအဲ့အဲ့ဒီလိုဆိုရင် तू ကကျေနပ်ပါမလားဘယ်ကျေနပ်မလဲဗျသူကျေနပ်တော့အောင်ခမားကမြိုင်းသားဈေးထဲမှာဆိုင်ကန်းလေးတစ်ခုသူ့အတွက်ဝယ်ပေးမှဆိုတဲ့အကြောင်းမလုံးလေးထည့်ပေးထားရမှာပေါ့အင်းအင်းဟုတ်ပြီအဲ့ဒီဆိုင်လေးကအရင်နေ့ဘယ်လောက်လုံမလဲကောင်စီကမများပါဘူး5,000လောက်ပါဟော်ဒီကပဲပြုတ် 5,000 ဟုတ်လားဘာလဲများတယ်ထင်လို့လားဒါခမားသဘောပါခမားကပေးပါဆိုလို့ကျုပ်ကအကြံပေးရတာကျုပ်နဲ့အနေသာကြီးအမ်အာဒီလိုသဘောနဲ့စဉ်းစားနေတာမဟုတ်ပါဘူးဗျာငွေကလောလောဆယ်ကျုပ်စီမှာ1,000လောက်ပဲကျန်တော့လို့ကဲပါဗျာရော့ကျုပ်ဆွဲကြိုးကိုပါထုခွဲပြီးတော့အဆင်ပြေအောင်စီစဉ်ပေးပါကောင်စီရရေခမားကျေးဇူးကိုကျုပ်တော်တော်မမေ့ပါဘူးဗျာနော်အင်းကျုပ်လည်းစိတ်မကောင်းပါဘူးဗျာခက်တာကတော့ဒီလိုမှမရှင်းရင်လေခမားကိစ္စကလွယ်မှာမဟုတ်ဘူးကျုပ်သဘောပေါက်ပါတယ်ဗျာဒါနဲ့ကျုပ်မျက်နှစ်ကိုကိုယ်တိုင်တောင်းပန်ရရင်ကောင်းမှထင်တယ်နော်ဟာခမားမျက်နှာမြင်သူ့ခမားဒေါသတွေထွက်ပြီးတော့ပို့ဆိုးကုန်လိမ့်မယ်သွားမလုံနဲ့ခမားဘာသာအေးအေးဆေးဆေးပြန်လာပြန်ပါကျုပ်အားလုံးအဆင်ပြေအောင်စီစဉ်ထားပါမယ်။သူစိတ်ပြေမှတွေ့တာပိုကောင်းလိမ့်မယ်။အင်းလေးဟုတ်ပါတယ်လေ။တောင်းမှမဲ့သာပြောရတာကျုပ်မျက်နှာကိုဘလို့ပြရမှမသိတော့ဘူး။ကဲဥတုပြီ။ကျုပ်ဝင်ကခမားပစ္စည်းတွေဝင်ယူပြီးတော့ကားခိတ်ဆင်းပြီတော့ခမားရောကားမထွက်ဘူးလား။ဒီနေ့ကျုပ်ကားထွက်လို့ဘယ်ဖြစ်မလဲဗျ။ဒီချိန်မှာကျုပ်ရှိမနေရင်မျက်နှာကစိတ်ယူပေါက်ပြီးတော့တခုခုလုပ်ပြလိုက်ရင်မခတ်ဘူးလား။အင်းဒါလည်းဟုတ်တာပဲ။ကဲကဲကျုပ်သွားမယ်တော့ကောင်စီကအကျိုးချောင်းလေးကျုပ်ဆိုင်ဝင်ပြောပါအောင်ဗျာနော်စိတ်ချပါဒီတစ်ခါကားပြန်စင်းရင်အချိန်နေသိရမှာပါအစင်ပြေသွားမှာပါဗျာစိတ်အေးအေးသာထားကျွန်ုပ်ကကောင်စီကကိုကျေးဇူးတင်မဆုံးတော့သူသာကြားမဝင်ခဲ့ပြီဒီပြဿနာဒီလွယ်မိကိစ္စမဟုတ်မောင်မင်းကြီးသာကြမ်းမပါစေချမ်းသာပါစေဗျာအချုံနောက်ခွန်ရခြင်းကိုမကြောက်ရတော့လဲမိမိနမဲဂုံသိက်ကထိခိုက်နေအရေးကိုတော့ကျွန်ုပ်ကြောက်ရပါပြီလူဆိုးတာအရှက်နဲ့လူလုံးနေရတာအရက်သမားအမားတောင်တည်းကျွန်ုပ်ရဲ့ယခုအမားဒီကပြင်းရည်မရတော့ဒီအမားအဆုံးဆုံးတော့အမားလွန်ခဲ့ချေပြီမျက်နဲ့ကျင်းတဲ့အထိတော့လောက်ပြရတော့မှာပဲလေကိုကိုဒေါသလည်းထွက်မိရှက်လည်းရှက်ဤတောကားတို့ကမင်းနဲ့ရင်ကိုပူမိတော့ဤစိတ်ချမ်းမြေ့မှုအလျင်းမဲစွာဖြင့်ကြီးစွာသောနောင်တတရားကိုရင်မာပိုက်ကကျွန်ုပ်လည်းကြုံလွင်ရွာကိုပြန်ခဲ့ရကြတော့သည်အရက်ဘဝပါဖြတ်မဲ့အရက်ယောက်ျားလောက်ရဲ့သူကဈေးဝယ်ထွက်တာဓာတ်တော့လူခံရလို့ဆွဲကျိုးနဲ့ငွေဆောင်ကြပေးလိုက်ရတဲ့တော့ဟော့မောင်လုတ်တဲ့ဘိုက်ကလေးကအာသူဘအိမ်မှာဖဲရိုက်ပြစ်တာ9,000ကျော်ဆုံးတဲ့တော့ကြားကောင်းလာရဲ့လားအရက်ကတို့ရဲ့ပြဿနာပဲခုနှစ်တန်ကြီးဟစ်လိုက်တော့မသိမြေတန်ကိုကျွန်ုပ်လည်းမသိကြိုးကြုံပြုပါလုံနေရတော့သည်ဆွဲကျိုးနဲ့ငွေ1,000ပြန်မပါလာသည့်အဖြစ်မှန်ကိုသာမသိမြင်သိရပါကဖြစ်လာမိပြဿနာကမတွေးရစရာ။ဤများနောက်နဲ့ထိုးကိစ္စပြီးသွားဒီကပြီးတော်သေးတော်ဤ။အခြားသူများမယိမ့်မိစေရကျွန်ုပ်မှာအပူရုပ်ကိုဟန်လို့ရတာနေရသည်။ယင်ထဲတွင်တောကမိတို့ပြည့်တင်းကြီးကြီး36ကျွန်ုပ်ကြုံနှဲကိုရောက်ပြီးတော့5ရက်အကြာကျွန်ုပ်ဤတောကမဲ့ဖြစ်နေသည်ကိုအောင်စရာကကဆောက်နေသည်အောင်စီကလည်းခီးတယ်များထမင်းစားနေခိုင်းကားနှမိတ်နဲ့ခေါင်းချင်ရနေရတော့သည်ကောင်စီကမျက်နှာကဘာပြောသလဲရင်ဘာပြောလဲပြောပါမယ်ဗျာခမားပြန်သွားပြီးကျုပ်လည်းသူ့ကိုနားဝင်အောင်ပြောရတာပေါ့ပထမတော့ तू ကရဲစခန်းကိုတိုင်ဖို့ကြီးပြောနေတာကျုပ်ကရှင်းပြရတာပေါ့ဗျာလှုပ်စမ်းပါဦးပြဿနာဖြစ်ရင်ဟိုကထောင်ချရုံမရှိတာနင်းကနမေရောဘွားပါထိခိုက်မှာနင့်မေနဲ့နင့်မောင်လေးမျက်နှာကိုနင်ကြည့်တင်သေးတယ်ဒီတော့ပြီးတာလည်းပြပလေစီတော့သူပေးတဲ့အရင်နေ့တည်းဆိုရင်ဆိုင်ကန်းဖွင့်ပြီးတော့နှစ်မိသားစုကိုပြပြလေးလေးရောင်းဝယ်ကျွေးနိုင်တယ်ပြီးတော့ဒီကိစ္စကဘယ်သူမှသိတာလည်းမဟုတ်ဘူးတူတူလေးပြီးတော့ရင်နှစ်ဦးနှစ်ဖက်လုံးအစီအပြေမှာဘာညာပေါ့ဗျာရှောက်ပြောရတာပေါ့အေးဗျာအခုလို့ပြေလေတော့အောင်ဂျားဝင်ပြီးတဲ့ကွန်စီရကိုကျုပ်အရင်ကျေးဇူးတင်တယ်ဗျာနေပါအောင်ပြောစရာကျန်သေးတယ်ဘာများပါလိမ့်ခမားပေးခဲ့တဲ့ငွေကဆိုင်ကန်းဝယ်ဖို့လောက်ပဲရတယ်ဆိုင်လေးဖွင့်နိုင်ဖို့ပစ္စည်းလေးတွေဝယ်ဖို့ကငွေ1,000လောက်လိုလိမ့်မယ်အဲ့ဒါခမားဖြစ်စီပြလိုက်ရင်တော့ပြဿနာပိုပြီးအဆင်ပြေသွားမှာပေါ့ဗျာ
အင်းလေမြန်နဲ့စိတ်ချမ်းသာခြင်းနဲ့ဘုကအရေးကြီးပါတယ်လေ။ကောင်စရာခင်ဗျားနှစ်ဖန်စည်းပင်ကောင်ကဆင်းလာရင်ဝင်ယူတော့ဗျာကျုပ်စုထားလိုက်မယ်။ကောင်းပြီလေ။ကျွန်တော်မှလက်ရှိလေပတ်နေတော့စက်တုံးစီရောင်းဝယ်ရင်ငွေရင်းတဲ့ကဖဲ့ထုတ်ယူပြီးကောင်စရာမြန်သာပြန်တွင်တိုးတိုးတိတ်ပြေးလိုက်ရတော့သည်။ဥတို့ပြီးသွားပြီဗျို့။လုံငန်းအရင်နေ့ထဲမှာဖဲ့ထွက်သွားသည်မှာလုံငန်းနဲ့ကတ
ငွေမှလို့ပြုတ်ဥတို့ပြီခမရဒီလိုငွေမမှန်ရင်ကျုပ်တို့မြိုင်းသားမှာပဲရောင်းတော့မယ်ဘက်နဲ့ဒီရက်ပိုင်းလို့တီးခံအောင်ကွာနော်ငွေအခက်ကဲဖြစ်နေမှုကြောင့်ကျွန်ုပ်မှာဟိုလူကိုအောက်ကျော်ရဒီကားသမားမျက်နှာကျိုးတို့ရလောက်ရတော့သည်ဈေးပို့ပေးပါမယ်ငါညီရအာငွေတော့နှစ်ရက်သုံးရက်ပြီးမှယူနော်ဒီလောက်မျက်နှာတဲ့ဟာဘလို့ဖြစ်လို့ငွေကမလဲရပါလိမ့်ငွေမလဲပတ်မှုကြောင့်ကြာလင်ဖောက်တယ်များပြက်မိအခြေရှိလာသည်မို့ကျွန်ုပ်လည်းမတတ်တာတော့ပဲထမင်းဆိုင်ကောင်းတော်ကိုပြန်ထိုင်ကမသိမြင်မသိအောင်900မျိုး1000မျိုးကိရတော်သည်ဘန်းငွေပန်းငွေဒီနေ့ရောင်းရငွေကနည်းလာကြည်လားအင်းလေမိုးတစ်ဖက်ဖောက်ဆိုတော့ခီးတဲ့နည်းသွားတယ်ထင်ပါရဲ့လင်းနဲ့မရဒုဒုပေါင်းမှစီးပွားရှာနေချိန်တွင်မိမိကအီလို့ဖောက်ပြန်နေရသည်ကိုရှက်လာသည်ဖူးခွင့်လို့တော့ပေးမြင်ရဲ့တို့တော်လေကိုပြုမိခဲ့တော့အမှတော့တိတိကြီးနဲ့ဇွတ်တုန်နေရတော့ဤခဏတာအမှတော့ပေးဆက်ရမှုကကြီးလာတော့သည်မသေးယုံမဲ့ဆိုပါတော့သုံးလီလခန်းအလုတ်ကိုဖိဖိစီစီပြန်လုပ်လိုက်ရာစီရောင်းအလုတ်ငန်းမှာပုံမှန်လဲပတ်လာပြီမို့ကျွန်ုပ်အသက်ရှူချောင်းရသလိုမမြနဲ့ဆိုင်လေးနဲ့အခြေအနေကောင်းသည့်ဖြင့်ကျွန်ုပ်အပေါ်စိတ်ပြေလာပြီဖြစ်ကြောင်းအောင်အောင်စီရထမှသိရသဖြင့်ကျွန်ုပ်များစွာစိတ်ချမ်းသာရတော်သည်တော်သေးရဲ့ယနေ့ကကောင်စီရဤကောင်းဝင်သည့်နေ့ဖြစ်သည်ကျွန်ုပ်လည်းထုံးစံတိုင်းတည်တံ့ခန်းတဲ့ဖြင့်အောင်စီရအားအရက်ဘီယာအမိကောင်းကောင်းလို့ပြီးအက်ခန့်စကားပြောနေစဉ်အောင်စီရကစာလေးတစ်စာကိုဘေးပြီးကြည့်ရင်ထုတ်ပြီးယော့ခမရတော်စာဘသူစီကလည်းညနေစီကလူရှင်းမှဖတ်ကြည့်ညနေစီမှာစာဆိုလိုက်ရင်ကျွန်ုပ်ရင်မှာတဒိန်းနဲ့ခုံသွားတော့ပြီးရင်တွေခုံတယ်ဒိုင်းနမိုက်ဒိုင်းနမိုက်အင်းခမရတို့နှစ်ယောက်ကိုကျုပ်ခင်းလာတတ်မိပါရဲ့ဗျာကဲကဲကဲကျုပ်သွားအောင်မို့တို့ပြီးဟုတ်ဟုတ်ကဲ့အောင်စီကထွက်သွားသည်နဲ့ကျွန်ုပ်မှာစာဖတ်ရမယ့်နေရာကိုခေါင်းပူပေါင်စဉ်းစားနေရတော့သည်လူပြိုလေးပမာနဲ့လူကလည်းဂရုံကင်းများတွင်ဖြစ်လို့နေတော်သည်ဝတ်သားနဲ့တပွဲအတန်ကြာမှာမသိမြင်ဤမေတ္တာစာကြောက်တင်ပုံလေးကိုဘိုက်ကလေးယူလာသည်ကိုသတိရမိဤအေးဟုတ်ပြီဟုတ်ပြီအကိုတွတ်ပြီမသိမြင်ကကြောက်တင်ပုံမှာစာရေးပေးလိုက်တယ်အဲ့ဒါလူမမြင်အောင်အင်တာထဲမှာဖတ်ပါတဲ့အေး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 ကျွန်ုပ်လည်းအချိန်ဆိုင်မနေတော့ပဲဆိုင်နေမလှမကစီအင်တာထဲကိုအပြေးဝင်ကစာကိုဖွင့်ရင်ဖတ်လိုက်မိတော်သည်အကိုကြီးကြောက်သူကပြီးတာတွေတော့ပြီးပါစေရဲ့လို့ဒီဘုံကချခဲ့ပြီမဲ့အဲ့ဒီလိုတဘောထားလို့မရတဲ့အခြေအနေကိုရောက်နေရပါပြီပြောရမှလည်းရှက်ပါတယ်ရှင်နားနဲ့မဝဖွားနေတာနားပါကိုကြီးအခုညနဲ့မှကိုဝန်ရှိနေပါပြီရက်ွက်ကလည်းရိမ့်မိစပြုတ်နေပါပြီညနဲ့အရှက်တကွမဖြစ်အောင်ညနဲ့ရောက်ကြပြီအကိုကြီးဘလို့ကျွန်ုပ်မှဥကောင်းကိုမိုးချိုးခလိုက်ပြီနဲကြီးစွာတုံးလုံးခြောက်ကြသွားရတော့သည်ဖယားဖယားကိုဝန်ရှိနေပြီဆိုပါလားညနေစီကိုတလ၄ရက်ဝင်ထွက်ပေးပါအကိုကြီးရဲ့တဲ့ညနေကိုလက်ထပ်ယူဖို့ပြောနေတာမဟုတ်ပါဘူးမွေးလာမဲ့ကလေးမှာအဖေရှိတယ်ဆိုတော့ဝန်းကျင်ကိုပြမဲ့သဘောလောက်ပါပဲတဲ့ဟုတ်တာပေါ့ဩဒါနဲ့အကိုကြီးရေဆိုင်လေးကလည်းရောင်းကောင်းလည်းသိလားအကိုကြီးကျေးဇူးတာကျေးဇူးတွေပါပဲအကိုကြီးကိုပြောစရာစကားတွေအများကြီးရှိသေးတယ်အကိုကြီးလာကိုမျှော်နေမဲ့ကန်ဆိုးမလေးညနေတဲ့စာကလည်းဆုံးသွားပါပြီကျွန်ုပ်ရင်ထဲ၌ကဝမ်းသာခြင်းဝမ်းမြေ့ခြင်းတို့ကိုတလက်စီခံစားနေရချေပြီဝမ်းသာခြင်းကငါဟာအဖေတယောက်ဖြစ်နေပြီတဲ့ဟာဝမ်းမြေ့ခြင်းကသိမြင်ခွင့်လွတ်ပါကွာကျွန်ုပ်လည်းအိမ်ဒီမပြတ်ဆိုင်ထဲကိုပြန်ဝင်လာပြီညင်ဘာလဲကိုကိုတို့ကျွန်ုပ်အခုချက်ချင်းမြိုင်းသားကိုလိုက်ရလိမ့်မယ်မြင်အလို့တော့ဘလို့ဖြစ်လို့တော့မိမမာယာတဲကုဖြာလေယောက်ျားမာယာကတဲချင်းပေါ့ဂရေကရာမကတဲ့မပြောချင်ပါဘူးကွာကျွန်ုပ်စီကအကျွေးယူသွားတဲ့ကားသမားတွေပေါ့ငွေလဲမလားလူလဲမလားဇက်ခင်းနေလို့ဘယ်လိုက်ရမှမသိဖြစ်နေတာအဲ့ဒါအခုအောင်စီရကသတင်းပေးသွားတယ်လေဒီကောင်လေးမြိုင်းသားမှရောက်နေတယ်လေပါတဲ့ငွေကလည်းမနေဘူးလိုက်မှဖြစ်မှာအဲ့ဒါကိုကိုတို့၄၅ရက်လောက်ကြာချင်းကြာလိမ့်မယ်သိလားစိတ်ပူမနေနဲ့အင်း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 အပြစ်ရှိသူမို့မသိမြင်ကိုစိတ်စိတ်မကြည့်ဝင်မယ်
ပြောစရာရှိသည်တို့ကိုသာခတ်တော်ပြောပြီးယူစရာရှိသည်တို့ကိုယူကားကျွန်ုပ်ထွက်ခဲ့၏ကျွန်ုပ်၏စကားကယုတ်တိတန်သည့်ဖြင့်ငွေဆုံးဆုံးရမည်ဟုသောအတိကြောင့်မတည်မြင်ကပါအဘိအမြောက်ပြုလိုက်သည်၏ကိုတို့ရောင်းတော့တောင်းရသည်လားအေးကျွန်ုပ်လည်းကျွန်ုပ်၏မကောင်းမှုပြီးမင်ကောင်းမှုပြီးမှုတို့တို့ကိုယ့်ကိုအထူးကျေနပ်မိတော့၏ခံမေအောင်တော့မြင်၏မိမိကိုမိမိလဲလာပြီဟုဟောက်လာပြီဟုအထင်ရောက်မှုသည်အမှားကြီးမှားကြောင့်နဲ့မတည်မြင်သည်ကျွန်ုပ်တန်းခြေတလန်းသာသူဖြစ်ကြောင်းကိုနောင်မှသိရတော့သည်ကျွန်ုပ်အလုပ်တကြီးမြိုင်သားကိုထွက်သွားသည်နှင့်လူပြိုကြီးစိုးတိမ်မောင်ကိုကျွန်ုပ်နောက်ကိုထောက်လိုက်ရန်နောက်ကားကြုံဖြင့်မြိုင်သားကိုဈေးလွတ်ခဲ့ပြီးလူပြိုကြီးအစီကင်းခံစားများကိုမတည်မြင်စီမှန်မှန်ပို့ခဲ့ကြောင်းကိုမူထိုစဉ်ကမသိနိုင်ခဲ့ကျွန်တော်မြန်သားကိုရောက်တော့အတော်မိုးချုပ်နေပြီတော့သိမြင်မြို့တွေတဲကိုစရာတောရှာခြင်းပဲအသိကျွမ်းဆိုလို့မရှိတဲ့မြို့မှာတော်ချာမသိငါပုံမှန်နဲ့ဆွဲခံရမှာဆိုလို့ကားကိတ်မှာပဲအဲ့ဒီညကတော့အချိန်ပြုံးရတော့တာပေါ့ဗျာရှင်ကလည်းဘာကိုက်တယ်လဲမလင်းနေပြို့ငုတ်တုံမိုးလင်းခဲ့ရတာအဲ့ဒီနေ့ကတော့အချိန်မရှိတော့လို့ဥတုပီကိုကျွန်တော်မရှာဖြစ်ဘူးဒါပါပဲဥတုပီနဲ့တော်သိမြင်ရေးနှိပ်စက်လိုက်ဟာဒီနေ့တော့ကားကိတ်ကနေကျွန်တော်ခက်စော့စော့ပဲမြို့ကိုထွက်ခဲ့တယ်လေကျွန်တော်ပုံစံကိုကြည့်ဦးအောက်ကပစိုးကအယောင်မပေါ်တဲ့အပြင်ကွဲရဖာရနဲ့ပြီးတော့အဖာထောင်နဲ့ကုတ်အင်ကြီးအုတ်ထုတ်အစုတ်လွဲတလုံးနဲ့ဒါပြင်လက်ထဲမှာလည်းဒုတ်တစ်ချောင်းကိုကင်ထားလိုက်သေးတယ်ဘုတ်ထဲမှာဖတ်ပူတဲ့စုံနှောင်းတွေလိုတောင်းစားရောက်ဆောင်ပြီးတော့ထောက်လန်းနေတာပေါ့ဗျာချမ်းသာခြင်းလို့တောင်းစားနေရတာပါခင်ဗျာဒေါ်လာလေးစွန့်စေခဲ့ကြပါခင်ဗျာကရောက်ကရောက်ကရောက်ဒါမှလည်းဘယ်နေရာမှာရှိနေမှမသိတဲ့ဆရာတွတ်ကိုမြို့နံပတ်ပြီးရှာလို့ရမယ်မဟုတ်လားဦးရှန်စားတော့ပါငါတော့အတွေးကောင်းမှမဟုတ်ဘူးဒါပေမဲ့ဗျာနေတဝတ်သာကျိုးသွားတယ်ဆရာတို့အရေးရောက်တော့မတွေ့ရပါဘူးဗျာကျွန်တော်မှသာခွိတစီစီနဲ့ဒုက္ခကိုရောက်နေတာပေါ့ဟက်ခွိဟက်ခွိဒါနဲ့ကျွန်တော်လေဘိုက်ကဆလာတာနဲ့တခုခုစားဖို့ဈေးတဲ့ကိုဝင်သွားမိတယ်အဲ့ဒီလိုဝင်သွားမိတာဟာရောင်းစားရောင်းဆောင်ပြီးစုံစမ်းခြင်းကိုအပိရက်သွားစီတော့တာမှာပဲဗျာဟောဒီမှာဒစ္စကိုမမလာပြီလေဖြစ်ပုံကတော့ဒီလိုဗျာကျွန်တော်လဲဈေးထဲမှာဘိုက်ဝင်ဖြည့်ပြီးတော့ပြန်ထွက်လာနောက်ကနေခေါ်တန်းကိုကြားလိုက်ရတယ်ဒီမှာတငယ်ချင်းတောင်းစားခဏနေပါဦးဘသူပါလိုက်အတန်ကြားလို့လှည့်ကြည့်လိုက်ပြီးတော့တောက်သားနနဝတ်ထားပြီးမဲ့အသားရည်တိတ်မကောင်းတဲ့လူတယောက်ကိုတွေ့လိုက်ရတယ်ဘာကိစ္စလဲဗျတငယ်ချင်းဘသူမိတ်ရလို့ဒီဈေးထဲကိုဝင်ရတာလဲကိုကိုပြောစမ်းပါဒီဈေးထဲကိုဝင်ခြင်းဝင်ကိုမိတ်ရမှဝင်ခြင်းရှိတယ်ဆိုတာတငယ်ချင်းမသိသေးဘူးထင်တယ်ဟမ်ဘယ်နဲ့ဗျာတော်သားဆိုပြီးတော့ဓာမျိုးလက်ကြောလို့ကတော့ဘယ်ရမလဲလူပြိုကြီးစောတက်မောင်ဆိုတော့နမဲတလုံးနဲ့မဟုတ်လားတော်သိမြင်ရဲ့အမဲမင်းကငါ့ကိုအမိတ်ပေးရအောင်မင်းကပါကောင်လဲဒါပြည်သူပိုင်စီဘသူဝင်ဝင်ရတယ်ဟွန်းမရဘူးကွာမရဘူးဒီဈေးဟာငါ့နဲ့မြည်ကွာငါ့နဲ့မြည်ရဲ့တရောင်းစားဖုတ်ခွက်ဆိုတာငါပဲငါခွင့်ပြုချက်မရှိပဲနဲ့ဒီမြဲမြဲဘသူမှတောင်းမှမရှိဘူးနားလေလားအဲတောင်းချင်ရင်ငါ့ကိုရသမတ်တဲက 75% ပေးရတယ်ဆိုတာပြင်းတော့ခွင့်ပြုတယ်ဒါပဲလက်ဆက်သက်တော့တရောင်းစားချင်းလူပေါင်းဝနေတာကိုတော့သိမြင်ငါ့ကိုတခက်တခေါင်းသားထင်နေတာကိုဘလို့ပဲဖြစ်ဖြစ်လေမတရားမှုဆိုရင်ခေါင်းကိုမထန်ခဲ့တဲ့စောတင်မောင်လေးဘယ်နဲ့ဗျာတရောင်းစားလောကထိပါအနိုင်ကျင့်ဗိုလ်ချုပ်မှုကရှိနေတယ်ဆိုတော့ဘယ်အသုံးကျတော့မလဲတော့သိမြင်တွေးကြပြီပေါ့လေဖိုးခွက်တွေပကန်းနေနားမလဲဘူးကိုလူတရောင်းစားချင်းခွက်ဆောင်လည်းမခုတ်နဲ့နားတော့မယ်ဘာမှလဲအမ်အမေငါ့ကိုမြနာမလေးပါလေးနဲ့တွေ့ကြသေးတာပေါ့ကွာဟဲ့ကောင်လေးဒီကောင်ကိုပညာပေးလိုက်ကြစမ်းလာလိုက်စမ်းပါဖိုးခွက်ကအချက်လဲပြလိုက်ရောတကယ်တရောင်းစားကြီးထွက်လာလိုက်တာဗျာဒေါ်သိန်းမြင့်ရဲ့ကြောက်လို့တော့မဟုတ်ဘူးနော်ဒါပေမဲ့အများနဲ့တရားပြီးတော့ကျွန်တော်ကလည်းဗီဒီယိုဆက်လိုက်မဟုတ်တော့ပြေးရတာပေါ့ဗျာလက်ဟိတ်ချကွဖျားဖျားကျွန်တော်လည်းခြေဦးတက်ရဇွေယူပြင်းရင်မောလဲမောဆာလဲဆာတာနဲ့တွေ့တဲ့အကျော်ဆိုင်ဝင်ထိုင်ပြီးတော့အကျော်စားနေမိတယ်ဖရာဖရာတော်သေးရဲ့နှုံးမို့ဆိုရင်ခံရမှာကောမသတိစရာကြီးထွီးတော်သိမြင်ရေဒီနေ့ကတော့ကန်ဆိုးပြီးကန်ကောင်းတဲ့နေ့လို့ပဲပြောရမှာပဲဘာလို့လဲဆိုတော့ဆရာတွေ့ရဲ့သတင်းစုံကိုအကျော်စားရင်ကြားလိုက်တာပဲပြို့ဟေးဟေးသိမြင်ဟိုမှာကြည့်စမ်းဘိန်းမှုတယ်များနဲ့အမဲဘိန်းမှုတယ်မဟုတ်တော့ဘူးတော်ရေးမြင်သာစည်းထဲမှာအထဲဆိုင်ပိုင်းစင်မျက်နှာဖြစ်နေပြီးသူ့လူတော်တရေကဖွင့်ပေးထားတယ်လေဟုတ်လားရှာတော့ကမတွေ့
မရှာတော့မှတွေ့တယ်ဆိုတာဒါမျိုးပဲနေမှာပဲတော်သိမြင်ဆရာတော့ဖြစ်နေမယ်လို့လုံးလုံးမထင်တာပါဘူးဘိမှုတွေနဲ့တော်သရေဆိုလို့ဘာရင်မဟုတ်ဘူးသူတို့ညွန်တဲ့ဘက်ကိုလှည့်ကြည့်လိုက်တော့ဟင်ဟာလာလာဟုတ်မဟုတ်ရလားဆိုပြီးကျွန်တော်ပြည့်မျက်လုံးကိုတော့မှပုတ်တက်ကြည့်မိသေးတယ်မယုံနိုင်စရာပဲဗျာကောင်မလေးတယောက်နဲ့စိုက်ကားပေါ်မှာမိမိကြီးထိုင်ပြီးပါသွားတဲ့သူဟာကျွန်တော်တို့ရဲ့ဆရာတော့မှဆရာတော့အစ်ပါပဲတော်သိမြင်ရေးပထမတော့ကျွန်တော်လဲစိုက်ကားနောက်ကလိုက်ပြီးစုံလမ်းဖို့ကြံပါသေးတယ်။ဒါပေမဲ့သရောင်းသားတွေရန်ကကြောက်ရသေးတယ်လေ။မတော်လို့လမ်းမှာများတော့တွေ့ရင်စားတာမှမဟုတ်ဘူး။ပြီးတော့မြင်းသားစည်းတဲ့ကအထက်ဆိုင်ဆူတဲ့တဲလွန်စားကရထားပြီးဆိုတော့ပြေးမလို့တော့ပါဘူးလေ။နှစ်ဖြန်တော့အချိုးချောင်းအဆိုးကောင်းအကုန်သိရစီမယ်။စောတယ်မှခစ်တာမြင်းသားတဲ့။လောက်ရပါပြီကွတ်တုတ်ပြီရဲ့။တော်သိမြင်ဒီနေ့တော့သရောင်းသားတွေရန်ကလည်းဝေးအောင်ပြီးတော့ဆရာတွတ်တို့အထယ်ဆိုင်ကိုလည်းအနီးကလေးလာနိုင်အောင်ဒီဇိုင်းပြောင်းလိုက်တယ်လေဟဲ့ဟဲ့ဒေါ်သိမြင့်တော်မှကျွန်တော်ကိုမှတ်မိမှာမဟုတ်ဘူးကြည့်လေအလှအလှပြင်ဆိုင်ကပတ်စံနဲ့ငှားလာတဲ့သပင်တုကိုဆွပြီးတော့တရေခွင်းနဲ့ဆွထားလိုက်တယ်လေဗီဒီယိုထဲကနိုင်ငံခြားမင်းသားဗန်နိုင်လို့ပေါ့ပြီးတော့ဘိုက်ကလေးစီကယူလာတဲ့လဲသားဂျိုင်းပြက်ဂျင်းမောင်းမီနဲ့ဝေါကနက်ရှူတရားကျော်ပေးရတဲ့ရေသပင်မျက်မှန်လေးတက်ထားလိုက်သေးတယ်အပြန်စားပေါ့ဗျာဒါနဲ့ကျွန်တော်လည်းမြန်သာစည်းတဲ့ဝင်ပြီးတော့အထည်တန်းတွေပတ်ရှာလိုက်တယ်။တိတ်မရှာလိုက်ရပါဘူးဗျာ။ဆိုင်တဆိုင်စစ်မှဆရာတို့ကဟန်နဲ့ပန်နဲ့ထိုင်လို့မျက်နှာဆိုတဲ့ကောင်မလေးကတနက်ခါအဖွေးသားနဲ့ဆိုင်ကုန်းပေါ်မှာပါ။ကျွန်တော်ကိုဆရာတို့ကမှတ်မိပုံမရဘူး။ဈေးဝယ်တရားဝယ်ထင်နေတယ်လေ။ရင်ရတယ်ဗျာ။ညီလေးဘာယူမလဲကြည့်နော်အာမနာနဲ့ခါဟော့ဟော့ဒီဇိုင်းတွေကလုတ်ဗျာ။အကိုကြီးကြော်သူဟင်းဟိုအထည်လေးဆိုဒီကမောင်လေးနဲ့လိုက်မယ်ပြလိုက်ပါလား။ကြော်သူဟင်းဆိုပါလား။ဥတုပီမဟုတ်တော့ဘူးဗျို့။ကျော်သူခိုင်းနေကျွန်တော်ပြင်မယံမိအောင်မနေအောက်ထားရသဗျာဟုတ်တယ်ညနေပြောတာဒီအင်ကြီးဆိုညီလေးနဲ့အတော်လိုက်တယ်ယူမယ်ဗျာဘလောက်ကြလဲကျွန်တော်လည်းအင်ကြီးဖို့ကိုငွေချေပြီမလက်မကကခောက်ဆွဲဆိုင်ကိုဝင်ခဲ့ရဲ့ပြီးတော့ဘီယာတစ်လုံးနဲ့ခောက်ဆွဲတစ်ဖက်ပဲမှာပြီးတော့သူတို့ရဲ့အခြေအနေကိုပိုသေးချောင်းလို့လေ့လာနေမိတယ်ကုံကြစိတ်ကတော့နည်းနည်းပါးပါးရှိမှာပေါ့ပြီးခံမှာတော့သိမြင်ဟွန်းညီမလေးဟိုအထယ်ဆိုင်ကညီမလေးကိုတိလားအော်တိတာပဲဘာဖြစ်လို့လဲကောင်းမလေးကမဆိုးဘူးနော်ဟဲ့လက်ဆက်တော့အကိုကမျက်နှစ်ကိုလာရှိတ်နေတာတော့ဟဲ့ဒါဘောကွာနောက်ကျသွားပြီဗျို့အရင်ကတော့မမျက်နှစ်ကဈေးထဲမှာဗိမုတ်ရောင်းတာအခုတော့သူ့ဘေးမှာထိုင်နေတဲ့ကိုကျူသွင်းဆိုတော့လူကြီးနဲ့ယူပြီးတော့အခုလိုကြီးွားနေတာဟေးဟုတ်လားတိပါဘူးကွာငါကအဟုတ်မှတ်လို့နာလင်မယားဗျလင်မယားရတာမှအခုညနေမှကိုဝန်တော်ရှိနေပြီတဲ့ဗျာအခြေအနေတွေကတော့အဲ့ဒီလောက်ကိုဖြစ်နေပြီတော်သိမြင်သူတို့နေတဲ့နေရာလဲကျွန်တော်စုံစမ်းထားပြီးပါပြီဒါပါပဲတော်သိမြင်လိုက်လာမယ်ဆိုရင်နောက်နေ့အဝေးပြေးကားကိမှကျွန်တော်စောင့်နေပါမယ်တူဦးတဲ့မူပိုင်ထောက်လန်းရှာဖို့တင်ပြပြီပုံလူလူကြီးစောတယ်မရွာမှထွက်ခဲ့ဒီမှာ6ရက်လောက်ရှိပြီမို့ကျွန်ုပ်လဲရွာတို့ပြန်ရင်းမူဘူးတွေးမိရင်ကျွန်ုပ်ကိုအိမ်နီးဝန်းကျင်ကမမျှနေခင်မုန်းဖြစ်တိရှိနေကြပြီမို့မမမကြီးကိုဝန်တော့လဲစိုးရင်စရာမရှိတော့ဘူးမဟုတ်လားညနေရေထမင်းကြိုက်မပြီးသေးဘူးလားဆိုင်သွားကြစို့လေနောက်တော့ကြနိုင်ပြီလာပြီကိုကြီးရေလာပြီညနေရေညနေကျွန်ုပ်နဲ့ညနေလဲဈေးထွက်ရန်ပြင်ဆင်နေစဉ်မမညနေတငယ်ချင်းမရင်နှုတ်မှာအပြေးလွှားလာပြီညနေရေညနေဘာလဲရင်နှုတ်ရဲ့နေဟာကလည်းအလန့်နေကြကိုကောင်စရာလေကောင်စရာအခုအောင်စရာဘာဖြစ်လို့လဲရင်နှုတ်ရဲ့ညကရှာတော့ကန်ရွာနာမှာကားမဝီဆုံးပြီတဲ့ညနေရေဟင်မင်းညူကြီးစကားဆုံးဝင်မျက်နှစ်ကတသိမ့်သိမ့်ငိုရှိုက်နေရှာတော့ဤအကိုရင်းတယောက်လိုကူညီခဲ့သူဆိုတော့လေတုခမြန်ဝန်းနေပက်လက်ဖြစ်ရှာကြီးမော့မမျက်နဲ့ဝန်းနေပက်လက်ဖြစ်ရသလိုကျွန်ုပ်မှလည်းကိုအောင်စရအတွက်လွန်စွာစိတ်ထိခိုက်ရတော့ဤကိုအောင်စရကကျွန်ုပ်အဆက်ဂုံတိတ်ကတို့အတွက်ဂျားဝင်ကူညီပေးခဲ့သူမဟုတ်လားဖြစ်ရလေကျေးဇူးရှင်ကြီးရဲ့ကျွန်ုပ်တို့လည်းထုံနေဖို့ဈေးမထွက်ပြတော့ပဲအောင်စရအိမ်ကိုလိုက်သွားပြီလောကဒီများကိုကုညီလောက်ကန်ပြီတော့ဒီအောင်စရမိမကကျေးဇူးတင်မဆုံးတော့ကျွန်ုပ်ဤဘဝနဲ့ဂုံသိက်ခါပြီးတော့မမျှနဲ့ဘဝနဲ့အဆက်တို့အတွက်အစဉ်ပြေအောင်ကုညီခက်ရှာတော့သူတော်ကောင်းအောင်စရကသွားရှာလီပြီတဲ့လူရုံမများအသက်ရှည်ပြီးတော့လူကောင်းများအသေးဆုံးတော့ဤလောကကိုပင်ကျွန်ုပ်မှမချိနှက်မိတို့ခံစားမိတော့ဒီအောင်စရကောင်းရာသူပတိလာပါစေအကူရဲ့မူလကတော့နတ်ပြန်တပတ်ကလောက်ကြုံတိုင်းကိုပြန်ပြီးစိတ်ကူတော့လဲယခုမူအောင်စရာအတုမကိစ္စပေါ်လာသည်မို့ရက်လက်တည်းစီငိမ့်သားမှာပဲနေရန်ဆုံးပြလိုက်မိ
ဆိုင်ပူနေရှာမိမသိမြင်ထံကိုမူစားရဆောင်တော့ရေးပူရပြီအောင်ကြီးလင်းရပြီအောင်တော်မြီအင်းနှစ်ဖြန်ကြရင်တော့ကားကြုံနဲ့စားထဲပေးလိုက်အောင်မှာပါပဲကျွန်ုပ်လေဈေးဝယ်သူကိုမျှော်ရင်ဟိုဟိုတီတီငိမ့်နေပြီစဉ်ကျွန်ုပ်ဘဝပဲအဆိုးဝါးဆုံးတော့ဈေးဝယ်သူများရောက်လာချေတော်ကြီးမျက်စောပြားကဲတော်မူပါထိုဈေးဝယ်သူတုံးယောက်ကမသိမြင်ဘိုက်ကလေးနဲ့လူယောကြီးစောနေမောင်တို့ပဲတို့ကိုမြင်လိုက်ရ
တ်ပြီဒါဘာသဘောလဲဘာသဘောလဲပြောလိုက်စမ်းပါအမ်တစ်စည်းလုံးကြောက်တော့မသိမြင်အတန်ကြောင့်ကျွန်ုပ်မှာလက်ပြန်လွတ်မတာဖြစ်သွားတော့လဲဟန်ကိုဖို့ဆိုဒီတိုင်းခမားလူမနေပြီထင်တယ်အမကြီးကျုပ်နမယ်ကတွတ်ပြီမဟုတ်ဘူးဟင်ကျွန်ုပ်စကားကြောင့်မသိမြင်မှာရမ်းမုံမိကြဖြစ်ကြပြီတိပါတော့တိပါတော့ကိုကျော်သူဟင်းကြီးဖြစ်ပြီးတော့ဒီမှာမရငယ်နဲ့လာပြုံမှုနေတယ်ဆိုတော့ဒီကဟာမကြီးကတိပြီးပါပြီတော့ကိုကျော်သူဟင်းကြီးရဲ့ဟဲ့လင်ခိုးမဒါငါလင်တွတ်ပြီးဟဲ့ငါယောက်ျားကိုငွေတွေချူပြီးဆိုင်နဲ့ပါနဲ့ဟန်ကြနေတာပေါ့လေမဟုတ်ပါဘူးရှင်ဒါဥတ္တပီမဟုတ်ပါဘူးကျမယောက်ျားကျော်သူဟင်းပါရှင်ငယ်တဲ့မွေပေါင်းနေပြီဖြစ်တော့မသိမြင်ဒေါသကိုမထိနိုင်တော့ပဲအနီးမှာခွေးကြေကုံကိုဆက်ကနေဆွဲယူပြီးမမြနစ်ကိုရိုက်လိုက်တော့သည်ကဲဟဲငါ့ကိုပြောင်းလိုက်အောင်ဟာမှတ်ထားလင်ခိုးမရဲ့ခွတ်အာမသိမြင်ရိုက်နေမှုကြောင့်မမြနစ်မှာနှစ်ဖူးပေါက်ကမူးလဲချပြီးကျွန်ုပ်လည်းမနေသာတော့ပဲမသိမြင်ကိုပိတ်တွန်းလိုက်ပြီစဟင်းလွတ်မဲ့လွတ်မဲ့အဲဘိုက်ကလေးမှာလွှားကနေခုံဝင်လာပြီကျွန်ုပ်ကအားရှိပါရှိထတ်တွေ့လိုက်ရာဖောင်းကျွန်ုပ်မှာအငိုင်းမိသွားသည်ဖြင့်မူးဝေသွားပြီးဖင်တိုင်းရဲ့လဲကြတော့သည်ခမားကလည်းမဟုတ်တာလုပ်ပြီးကျုပ်အမကိုများတွန်းလာထိုးလာနဲ့ထဆန်းခမားခုထဆန်းခမားကိုကျုပ်တတ်မယ်ကျုပ်တတ်မယ်တပ်ပါတပြည့်ကြီးဟာတတ်လိုက်စမ်းပါဆိုင်နီနာကြီးများကဖြံပြေဆွငင်သည်ကြားမှာပင်မသိမြင်တဲ့ဘိုက်ကလေးမှာဆွဲမနိုင်ထိတ်မြဖြစ်နေတော့သည်တော့မရငယ်ထိလို့နားတယ်ပေါ့ဟုတ်လာရင်လာစမ်းပါကျုပ်ကိုလှုပ်ဒီလူကိုတတ်မယ်တတ်မယ်ဈေးတော်ဝင်ကရဲများရောက်လာတော့မှအချိန်နေကအတန်ငယ်ငြိမ့်တက်သွားတော့သည်ကဲအားလုံးတိတ်စခန်းကြားမှာရှင်ဒိုင်ယန်ရဲ့ကလေးမကိုဆင်းငံ့ဖို့မသိမြင်မှာရဲသားများဆွဲခေါ်သွားသည်ကြားမှာပင်ကျွန်ုပ်ကိုအော်ဟစ်ကပြောဆိုနေတော့ဤငါကတော့စီးပွားရှာလိုက်ရတာဒင်းကတော့မရင်ငယ်နဲ့ဟွန်းကတ်တုတ်ပြီးရှင့်ကိုကြုတ်လက်နဲ့လောက်ရမှာကိုကျင်းနဲ့မသိလားကျွန်ုပ်လည်းရဲသားတို့နဲ့တူမမျက်နှစ်ကိုဆေးရုံကိုအမြန်ပို့ရသည်ညနေဆောင်လောက်ရှိမှာညနေကပြန်သတိရလာသည်ညနေသတိရပြီနော်ဟုတ်ဟုတ်ကဲ့မမျက်နှစ်ဤအချိန်နေမှာစိုးရင်စရာမရှိတော့ပြီမို့ကျွန်ုပ်လည်းရဲသားလေးနဲ့တူစခန်းကိုလိုက်ခဲ့ရတော့သည်ကျွန်ုပ်ရောက်တည်တဲ့စခန်းမှုမှာမသိမြင်တဲ့ဘက်ကလေးကအချုပ်ခန်းထဲမှာထုတ်လိုက်ပြီးကျွန်ုပ်အားစားတယ်မင်းမြန်တော့သည်ကဲခမည်းနာမည်ကိုပြောအဲဟိုဟိုဟိုကတုတ်ပြီးရှင်ခုတိညာဖို့စူးစမ်းနေတုံးလားဟင်ပြောလိုက်စမ်းမမြဲစားတုတ်ပြီးဆိုတာဟွန်းဟုတ်ပါတယ်ကျွန်တော်နာမည်ကဥတုတ်ပြီးပါဟုတ်ပြီဒါဆိုရင်ဒေါ်သွင်းမြင့်တော်မောင်တို့မှသူများဆိုင်ပေါ်ကိုကျူးကျော်မှုနာကျင်စေမှုတော့နဲ့ဥတ္တပီအမှုဖွင့်နေပါသလားဗျာစကားမှုဤစကားကကျွန်ုပ်ကိုဆုံးအောင်သွားစေတော့သည်ကျွန်ုပ်၏ချစ်စနီးမြင်ချစ်တဲ့ပဲဘိုက်ကလေးတို့ကိုကျွန်ုပ်ဘလို့ဘလို့အမှုဖွင့်လိုက်စမ်းမှာကတုတ်ပြီးရှစ်မရငယ်တော့အမှုဖွင့်လိုက်စမ်းမှာကျုပ်ကလှုပ်ရင်ရင်ခံရတယ်ကောင်းပြီလေခမားကအမှုဖွင့်နေပေမဲ့လဲကျုပ်တို့ကမမျက်နှစ်ကိုစားအမှုဖွင့်အေးအေးရမှာပါပဲကဲဥတ္တပီပြန်နိုင်ပါပြီဟဲ့ရဲဘော်တို့ကိုအချုပ်ခန်းနဲ့ပြန်ထည့်လိုက်တော့ဟုတ်အချုပ်ကွန်တင်းကိုဝင်သွားရှာတော့ချစ်စနီးနဲ့တပည့်ကျော်တို့ကိုကြည့်ရင်ကျွန်ုပ်ရင်မှာထိကကြေကွဲစာခံစားနေရတော့သည်ရှင်ကျုပ်တို့ကိုတနာလို့လို့ကြည့်မနေနဲ့ရှင်မျက်ကွာကျုပ်မကြည့်ချင်ဘူးအခုထွက်သွားခွင်လို့ဖို့လမ်းမှာရှိနိုင်ပါသေးရဲ့လားညီရေစီယုံနဲ့တပတ်မြတ်နေရပြီတော့ညနဲ့ဆင်းခွင့်ရလေသည်ကျွန်ုပ်ဤဖုံးကိုထားမှုကိုသိသွားရည်လားမသိစကားနဲ့တော့ကတငန်ငန်တငုံငုံနဲ့ရှိကြတော့ဤကျွန်ုပ်မှလည်းတံပတ်ပေးထားသောစက်ရုပ်ရုပ်လိုตวาล่ะหลุช่าနေမိတော့ดิဘသူကိုမှအပြစ်မပြောချင်တော့ပါဘူးရှင်ညနေဘွားကိုပါဆိုးပါရဲ့ဖူးဒီနေ့တော့ကျွန်ုပ်လည်းမသိမြင်တဲ့ဘက်ကလေးတို့တော့ခောက်ဆွေးကြနှစ်ထုပ်ဝယ်ခါရဲစခန်းဘက်ကိုထွက်လာခဲ့ဤခွင်းလို့ပါလို့မပြောရပါဘူးမြင်ရဲစခန်းပေါက်ဝတဲ့ထမင်းကြိုက်ဆွဲလာတော့လူပြိုကြီးစောတင်မောင်နဲ့တွားဆောင်မိဤဟင်စောတင်မောင်မသိမြင်တော့ဘူးထမင်းလက်ပုတ်တာလာရင်ကျွန်ုပ်ကဝမ်းသာအားရမေးလိုက်တော့လေလူပြိုကြီးကကျွန်ုပ်ကိုယွန်းရှာတယ်လို့ကြည့်လိုက်ပြီးခမားမေးစရာလားဗျာအမ်မဟုတ်ပါဘူးကွာဟိုဟိုငါလည်းမသိမြင်တော့ဘူးခောက်ဆွဲလက်ပို့တာပါမလိုပါဘူးခမားမျက်နှာကိုမကြည့်ချင်ဘူးလို့ဒေါ်သိမြင်ပြောပြီးပြီပဲသွားစမ်းပါဗျာအေးပါကွာငါမျက်နှာမကြည့်ချင်ဘူးဆိုရင်လည်းရှိပါစေတော့ဒ
ီခောက်ဆွဲထုတ်လေတော့ယူသွားပြီပါကွာနော်စောတိမောင်ကကျွန်ုပ်မျက်နှာကိုမချိုးမချင်းပြတစ်ချက်ကြည့်လိုက်သည်ဒီလိုလားရတယ်လေပေးပေးလူပြိုကြီးကကျွန်ုပ်လက်ထဲမှာခောက်ဆွဲထုတ်ကိုဖြတ်ကနေလှမ်းယူလိုက်ပြီးခြုံမုတ်တွင်းကိုလှမ်းပြလိုက်တော့သည်တွားရောဟာလူပြိုကြီးအပြုတ်မှုကြောင့်ကျွန်ုပ်မှာထောင်းခွန်းနဲ့စိတ်ထွက်သွားပြီးဟက်ကောင်မင်းဘလို့လောက်လိုက်တာလဲမင်းနဲ့အတိုင်းပဲလေဘာလဲမချိနဲ့လို့လားဘိုက်ကလီကကြောက်ကိုမှားတာတဗျာဒီတွပီဆိုတဲ့လူကိုသူ့ကိုယ်စားလက်စားခြေစမ်းပါတယ်ဟွန်းဟွန်းကဲလာလေဗျာတပွဲတလန့်အကဲဆန်းရအောင်ခတ်မှာထမင်းကြိုက်ကိုဖေးကြကရုံးကိုမြောင်းအောင်ကရောင်းကိုမြောင်းအောင်ကြိုက်ကလက်ပံပေါက်တဖြောင်းဖြောင်းခတ်ပြီးကျုပ်ကိုစိန်ခေါ်နေတော့လူမျိုးကြီးကိုကြည့်ကကျွန်ုပ်ရင်ဝင်ဒေါသတို့အစားဝမ်းနည်းမှုတို့ကကြီးစိုးလာချေတော့သည်ကျွန်ုပ်ကိုတသက်လုံးလေးစားလာခဲ့ကြတော့လူငယ်တွေယခုမှဝစီကံသာမကကာယကံပြပါစော်ကားနေကြချေပြီးကျွန်ုပ်လည်းလူမျိုးကြီးကိုကြောကန်းကခြာကနေလှည့်ထွက်လာခဲ့တော့သည်ဥတုပီကကိုကျော်တဲ့ဟင်းကြီးရေတတိလည်းမရှိပါလားဗျာဟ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 ုတ်ပါတယ်ကွာဟုတ်ပါတယ်အပြစ်ရှိတဲ့သူမှာတတိချုံတာဘယ်ရှိပါတော့မလဲတယောက်တော်သူကဒူးနဲ့မျက်ရည်မိတ်ဖွဲ့နေရသလိုတယောက်တော်သူကအချုပ်ခန်းတွင်းမှာဒုက္ခကြီးစွာရောက်တယ်ဝင်ငွေကောင်းတော်သောထမင်းဆိုင်မှာလည်းပိတ်ထားခဲ့ရပြီအားလုံးသောရှုံ့ဆုံမှုနစ်နာမှုကြေကွဲမှုတို့၏အဓိကတရားခံကကျွန်ုပ်ပါတယ်ကို့အပြစ်တွေကြီးပါပဲမြင်ကို့အပြစ်တွေကြီးပါပဲရက်တပတ်နှစ်ပတ်ကြာခဲ့ကြည်ပြီယနေ့ကရုံးချင်းရမို့ကျွန်ုပ်နဲ့မမျှနဲ့လေတရေလိုပြည့်တရားလုံးကိုရောက်ခဲ့ကြ၏တရေခံဝတ်ချံလေးထဲမှာမသိမြင်ကကြည့်ရင်ကျွန်ုပ်ရင်မှာမချိတော့တရေလိုတရေခံအကျိုးဆောင်များဤအပြန်လန်မင်းမြန်ချက်များကိုကြားနာပြီးနောက်တရားသူကြီးကဤမှုကိုစီရင်ချက်ချရန်နောက်ရက်တပတ်နှစ်ပတ်ရွှေ့ဆိုင်လိုက်သည်မသိမြင်ကတရားရုံးမှထွက်၍အချုပ်ကားပေါ်တက်သည်သည်ကျွန်ုပ်ကိုတချမ်းမှလှည့်မကြည့်အတမာနနဲ့ရင်ကိုကောခေါင်းကိုမော့ထားပေမဲ့မော့ရင်တော့သူ့မျက်လုံးများကသူ့ဤအတွင်းတံတန်ကိုပြင်းပြင်းထန်ထန်ထိကခံစားရကြောင်းကိုဖော်ပြနေချေတော့သည်ကိုလည်းမင်းနဲ့ထပ်တူခံစားနေရပါတယ်မြင်ရဲ့လက်ထိတ်တန်းလာပြီးအချုပ်ကားပေါ်ပါသွားရှာသွားမသိမြင်ကိုကြည့်ရင်ပြန်လဲပြင်ဆင်ခွင့်မရှိတော့သောအခြေအနေကိုကျွန်ုပ်ယူသွမသက်ခံစားနေရတော့သည်တစ်သက်လုံးပြင်ဆင်ခွင့်မရှိတော့တဲ့အမှားပါလားငွေရှိရင်ပြည့်စုံပြီးထင်ခဲ့မိတော့ဘဝကြီးခံစားမှုတို့ကပူလောင်လွန်းလေစွာငွေကြီးချုပ်တဲ့တော့လေစိတ်ချမ်းသာအေးချမ်းသာသောကြုံတိုင်းရွာကြီးမုတ်ဆိုးလေးဘဝကိုသာမဖြစ်နိုင်တော့မှတိရယူသွစွာတန်းတားနေပြီးတော့သည်မြင်နဲ့ရင်လိုဘဝမျိုးပြန်ရောက်ချင်ပါရဲ့မြင်အမှုကိုရုပ်တိုင်ပေးစီလို့တော့လေတစ်ဖက်ကနစ်နာခံရသူမမြနစ်ကိုအာဏာလာတဲ့ဖြင့်ဖွင့်ဟမပြောပြခဲ့ရှင်းမရတော့အတွေ့အကြုံတို့နဲ့ကျွန်ုပ်မှတညပြီးညဖြတ်တန်းနေရတော့သည်အကိုကြီးညှိနှက်လာပြီးမအိပ်သေးဘူးလားဟင်အိပ်မရသေးလို့ပါကွာအကိုကြီးဗာလဲမြနဲ့ဒီမှုကိုချေးပေးဖို့ကျမဆုံးဖြတ်လိုက်ပါပြီမမြနဲ့စကားကြောင့်ကျွန်ုပ်အလွန်ပဲဝမ်းမအားရဖြစ်တော်မိတော်သည်မမြနဲ့တကယ်ပြောနေတာလားယင်ဟုတ်ပါတယ်တကယ်ပါဝမ်းမအားရရှိနေသောကျွန်ုပ်မူရာကြောင့်မမြနဲ့တယောက်စိတ်ထိခိုက်သွားမိကိုသတိပြန်ပြုမိ၍ကိုရှိန်တက်လိုက်ရတော့လဲဝမ်းမအမှုတို့ကတကုံးလုံးပြက်နှက်နှက်ဖွင့်လို့ပါမြနဲ့ရဲ့မသိမြင်တို့ကိုစီညက်ချမိတွေကရောက်ရှိလို့လာခဲ့ကြပြီအားလုံးငြိမ်းနားထောင်တရလူကကြည်လော်တင်တဲ့ဖြစ်အမှုကိုတရားရုံးကရုပ်သိမ်းပေးခဲ့တော့လေဒဏ်ရာရရှိခဲ့တဲ့မမြနဲ့တို့စေဘောဝါကရောစီရင်တရားသူကြီးကအမိတ်ချမှတ်ခဲ့ဤမမြနဲ့တို့အတွက်မူမသိမြင်တို့အတွက်မူကျွန်ုပ်မှဝမ်းသာမိတော့သူတို့နှစ်ဦးကမူကြည်လော်ကြောင့်လွတ်မြောက်ရမှုအတွက်များစွာမကြည်မချမ်းဖြစ်နေတော့သည်ဘာလို့များလှုပ်လိုက်ရတာလဲတရားသူကြီးမင်းရင်ဟွန်းဟုတ်ပါဗျာဟွန်းမြနဲ့ရဲ့ကြည်လော်ကြောင့်အခုလိုအမှုကလုခဲ့ရတာကိုမင်းလက်မခံနိုင်ဘူးဆိုတော့ကိုယ်သဘောပေါက်ပါတယ်မြင်ဒါပေမဲ့မင်းထောင်ကျသွားမှာကိုလေကိုဘလို့ကြည့်ရမှာလဲမင်းကိစ္စဝိစာများပြီးစီပြီးပြီမို့ကျွန်ုပ်နဲ့မမြနဲ့လေအိမ်ပြန်ရန်တရားရုံးမှာထွက်ခဲ့ကြရာတရားရုံးပြီးမှတနေ့ရတွင်ကျွန်ုပ်တို့ကိုစောင့်နေရန်တူတော့မသိမြင်တို့လူစုကိုတွေ့လိုက်ရသည်ဖြင့်မသိမြင်ရှင်ကျုပ်နမေကိုခေါ်ဖို့စောင့်နေတာမဟုတ်ဘူးမခေါ်နဲ့ရှင်ကိုနောက်ဆုံးစကားပြောမလို့စောင့်နေတာဒီမှာရှင်နဲ့ကျုပ်နဲ့လင်ငန်းမရကအခုချိန်ကစပြီးပြက်ပြီဆိုတာပြောလိုက်ပါရဲ့ရှင်ကိုအခုချိန်ကစပြီးရောက်ချအဖြစ်ကဆွတ်လို့ပေးတယ်နောက်ကိုကျုံနဲ့ဘာကြောင့်လဲမှမပတ်သက်ပါစေနဲ့ဒါပဲဘိုက်ကလေးနဲ့စောတိမောင်သွားမယ်ဟိုနေပါဦးအမကြီးရဲ့နေပါဦးကျမပြောပြရစီအောင်ငါကဘာမှလည်းမပြောနဲ့ဘာမှလည်းမပြောနဲ့မချားချင်ဘူးမချားချင်ဘူးမမြနေကမြေပေါ်ပေါ်ကြွကြုတ်လေးထိုင်ကမသိမြင်ကိုလက်အုပ်ချလိုက်ပြီးနောက်ဆုံးတွင်နဲ့ကျမစကားလေးကိုတော့ဆုံးအောင်နားထောင်ပေးပါအမကြီးရဲ့အမကြီးတို့လင်မယားပြက်ဆဲစရာမလိုပါဘူးရှင်တကယ်တော့ကျမကိုဝန်ကအလုံးထင်သားသလိုဒီကအကိုကြီးရဲ့ကိုဝန်မဟုတ်ပါဘူးရှင်ဘာဟင်ဒါပြင်ဘသူကိုဝင်လဲဘသူကိုဝင်လဲအကိုအောင်စရာနဲ့ရတဲ့ကိုဝင်ပါဘာမသိမိမပြောနဲ့
Cina buat mian ni sekarang, bahama nama ni nampi tua jero di, cuma cangsu ngosih bapa me, nane mau apa nane nabi dah, nara orang jawa sih, cuma buat kengguga suge balai sih, api ga lula mian guin sounde, api ga mian long kui ni deh dewi dah, cuma aje mauli kan naya, kamu mih syaju ni deh cuma aku, kula ugalah, mana ka semua tua dah, cuma aku kan semua tua yang mulai lu ya sulum yo, piya dora bapa sih, di cawu ni kalau tiga aku di tiba dah bapa. Sabiobao, mita azu itu, siapa macam apa, bimu yang mici juga bimeh, mana ni aku tu, cangsi ini, mita azu sahun ni itu, mana orang ke bau sih, adi ma, aku lau ya tengah ni, aku anziya kali, tu tenen lau thapan kuni barai, ini dah tu aku, kau itu ni halai, aku ya bimu, cama aku anziya aku lo aku mikir barai, yangji mikir barai, cama aku yangji mira aku anziya aku ini juga barai sih. Ngomni barai ramya ni ya, aku lule pi, jizu dikalai si, mida zu sawo ni ye tua ba, esye gu senza cimi bi, cema, dikesa gu jingo ni kemi barai, ari mat ni ro, dika aku jigo, ku cawduhen nama ni, engkolabi, libuji pi nama misa bige barai, ari nyama be, ku azia ni dika aku jido, nyapa movie ro, cema gu nusa jenlo sobi, engbago telaja barai, eng mat tetawi. Tiga aku jile mulung bi, tiga le ebi odo amare. Mianne, ko cawduh hein nak pelapia odo bi. Tiga ro ne ima betai thala ya. Ima soye ngam ima ne lewe mam hobi. Mana cama ngalakom hobi lah. Amanga adi gedega, ko anziya ma tiga aku jine pata biro acan shige bare. Dah ko cama dekem tiga bau. Shiu odo tapa ame biro, bahama ma biro be ayak kemi tak cage bare. Nauni mana cawna ilau jaro, ko anziya cawla bi. Tu ye canggup pio pio barai. Tiga kuji karo, eh kau ni romo. Di mana ni? Ngah pio aku naraunza di lu. Asal karo cuma ni mati deh. Tapi me, mana? Ni mama izane. Di lu gak aku mengwiri yang sila bido aucil lu ni dah. Tapi me, lu yoji suruh ada ngaru tu mengwiri me. Ngah pio deh time ni lu mesuhi. Menazir deh mas hingga kau ngau ya me. Thailand ni jini ya me. Ni mita zutua yang si bido ma senza ba. Cuma mager bi barai sih. Mita azu sembiye bo tuan, cuma naya oke bi barai, tu kahine tuan cuma loge bi barai, cuma aku kuen loja bahasa, hein? Apa mana logo terasa ye mila di pi, nau a cuma me, sayang kau tu mati media, jekumu, nyane bo tu nak yu natalo ni cebi, kuen lo barai cuma liye, kuen lo barai, ke ta ta ta, ada ni cuma le. Aku ini kaum bagus, bahkan ni cepat nak bido. Aku ini nula aku sahun ke barai. Eh, aku jile nusa bido. Cuma le, hancau nusa bido nilai barai. Aku jile lula thalabi. Aku cawu mini doma be. Aten sahun dia kuangzia ka. Emogo thalabi cawai cawai ne. Menyenda orang sangat si baru le. Sebahkan ni dia kamyap mami baboli. Payah payah. Atau le caro. Aku jine tu emian cawu abi. Kena ni lo kuangzia payah la barai. Tulah teman aku, muih sakuk cerita ni, suai-suai juga kau ni, hahaha, muih saya dah telur balam ni ye, hahaha. Dah ni be, cuma ni dah azir masa yang ni gue bi, atas yang ni pun juga barai. Nau, tapi macam ni aku, aku jisi ka, aku nak tahu tak tahu lah bi do, cuma aku tak tahu bi, cuma aku tu tahu barai. Siapa ni, anziya ye, ngamaro kedisi ni so bi do, piusu la ya lah. Dia sekolah masa zaman ni dekau me, kekai sabio zaman aku kau ngai sahu, apa nama berdua ya memati bu. Cuma mah tu ne yara kau masih laro, tu mih mati doa malah sore. Cuma gula pabodh ne lemah tajin lo, tu atau godiya kuji bosluat ne bibu canziro dabawe. Hobi hobi, dikeja mah pune, ngapio le dan, kuju tu hensi go sayi, nila esam aku, ngamih malah mati, mulai sajulu kau na boha. Cuma apa maro, nada sale ceton, nada sale ceton pini lupa bimbo, tu kain ne dan, siapa bare, nampai ganah dikaro, aku jiru amah jiru tiga le time bawe sih. Di cawan itu cuma aku mah balu pun jaya dalam soye. Aku jigo cuma kah liu jilo beti daro. Kau anziya sungguh bideh nama. Cuma buat nama itu. Aku jigo mianle nemi kelu bawa sih. Aku do aku jiha inang siman le tiap bih. Pido jodoh bi sedana pula le aku jiha cuma ne matai dia mana. Tapi apa milo aku mah pun jaya dapat sih. Tak aku do pio bih ma jie pio bawa. Aku jia emat dah mati sah sih dua. Tu jauh cuma bukan nenah tua yang licin lu, semua kaum pilu dah, kulo cuma kelipi, nama kamu dah jauh lada ba, cuma aku kucing ni, nama alat dia lu bersazan ke barai sih,
ျမကအခွင့်အရေးပေးခဲ့တာတော့မှမယူခဲ့ရှာပါဘူးအင်မတန်မှပြည့်ဝတဲ့သူပါပဲဒါကိုအမကြီးယုံပါငရဲမှမကျွတ်လွတ်နာခံရပါစေကျမတစ္ဆာဆိုပါတယ်အိုကွယ်ယုံပါတယ်ပြီးတော့ကျမမယိုးမသားနဲ့ရိုက်ယူထားမိတယ်ဒီဆန်ကိုလည်းအကိုကြီးအမကြီးတို့ကိုပြန်အပ်ပါတယ်ကျမကိုခွင့်လွှတ်ကြပါရှင်ကျုပ်ကျုပ်လေးထိုင်၍ကတော့နေရှာတော့မမျက်နှစ်ကိုကြည့်ရင်ကျွန်ုပ်ရင်မှာဘာပြောရမှမသိဖြစ်တော့ကြီးညနေရဲ့ညနေညီမလေးရဲ့အဖြစ်မှန်ကိုခုလိုသိခွင့်ရတာအမစိတ်လည်းမကောင်းဘူးခွင့်လည်းလွတ်ပါတယ်ကွယ်ပြီးတော့ဒီဆိုင်ကိုလည်းအမတို့မယူပါဘူးညနေပဲဆက်ပြီးလုပ်ပန်စားတော့ပါအမကြီးကြီးပြပြပေးပါတယ်နော်ကိုတို့ဟုတ်ပါတယ်ကွယ်အင်းတကယ်တော့လောကကြီးမှာငွေရှိတိုင်းနဲ့စိတ်ချမ်းသာတာမဟုတ်ဘူးဆိုတော့အမကောင်းကောင်းကြီးသိခဲ့ပါပြီကွယ်ကျွန်ုပ်တို့လည်းကျေးဇူးခါကတင်နေရှာတော့မျက်နှာကိုနှုတ်ဆက်ကကြုံတိုင်းကိုပြန်ခဲ့ကြတော့သည်အားလုံးကကိုပိုင်တွေးကိုစီပြီးနှုတ်ဆက်စွာလိုက်ပါလာခဲ့တော့သည်ကားခိတ်ကိုရောက်တော့မသိမြင်ကကျွန်ုပ်တို့ထမင်းဆိုင်ကိုတစ်ချက်မျှပဲလှည့်မကြည့်ပဲရွာဘက်ကိုဆက်ချီတက်သွားတော့သည်အိမ်ကိုရောက်သည်နဲ့အဝတ်စားလဲပြီးနောက်လက်ကင်ပေါ်တစ်ခုနဲ့သူ့လက်ဝတ်လက်စားများကိုအကုန်စုပုံရင်းဘိုက်ကလေးနဲ့ကိုတုတ်ပြီးရှင်တို့လက်ကလက်စွပ်တွေနိုင်ရင်ဒီချော့ဟမ်ဘာလို့မလို့လဲမမမြင်ရဲ့စကားရှိမနေနဲ့ဘိုက်ကလေးဒီပစ္စည်းတွေအားလုံးစားတဲ့တန်းကားတွေကြောင်းဆောက်ဖို့တော့လှူပြစ်မလို့ပြီးတော့ထမင်းဆိုင်ကိုပါရာသလောက်နဲ့ရောင်းရတာအကုန်လှူမယ်တောက်ကျိုးနဲ့ဒုက္ခပေးတဲ့ငွေမရှိတော့ကလည်းလိုချင်တဲ့ဒုက္ခရှိပြန်တော့လည်းပူပန်ရတဲ့ဒုက္ခဆင်းရဲစတာပါတယ်ပဲပြောပြောငါတို့ငွေကြောက်ပင်မမှုကိုမခံနိုင်တော့ဘူးတော်ပြီလူဘဝနေရတဲ့အချိန်လိုလေးမှာငွေကြောက်ကိုဆင်းရဲစိတ်ဆင်းရဲတဲ့အဖြစ်မျိုးဘယ်တော့မှအဖြစ်မခံတော့ဘူးဟဲ့ဒါပဲကဲကတုပ်ပြီနဲ့ဘိုက်ကလေးစောစောအိပ်ရဝင်စောစောထပြီးတော့တော်တဲ့ဝင်ကြဆန်အိုးထဲမှာဆန်မရှိတော့ဘူးဒါပဲရခိုင်ချိန်တုန်းကဆိုလင်မှုမသိမြင်ဤသို့ဆုံးမိတိုင်းကျွန်ုပ်မှမတက်မတာဖြစ်ရမည်ယခုကကျွန်ုပ်မှအားရကျင်နေစွာပဲရင်မုံးမိလိုက်တော့သည်ဟာဟာဒီနေ့ကံမကောင်းပါလား